เนาะအခုတို့တွေကဆိုပါစို့ဒီအိမ်လေးမှာ plan elevation ဓာတ်တွေစုံသွားပြီပေါ့နော်ပုံစံဒီအိမ်လေးသွေးတီဆွဲမယ်လို့ပြောပါတော့โอเคကဲဒါဆိုရင်တို့သူ့မှာဒီရဲသွားပြီးတော့ lock တွေခဏဖြုတ်နော် lock ပိတ်ထားတာတွေခဏဖြုတ်အော်ခဏတော့ပိတ်ထားတယ်ဟုတ်โอเคရတယ်ပြီဟုတ်ပါခဏဖြုတ်နော် lock ကိုဖြုတ်မယ်ဒီရဲကြိုက်တာကဲဟုတ်ပြီကြည့်ဆက်မစမ်းရင်းဆုံးမူရင်း plan copy ကုထုတ်လိုက်ဒီကုထုတ်နော်ဒီကြည့်ရမနော်ဟုတ်ဟုတ်ပြီ copy ကုထုတ်ပြီးရင် 3D view ကိုသွားမယ်အရင်ဆုံးပါဆွဲမယ်ဆို plan ပါနော်ဒါဆို plan layer လေးကို layer icon လောက်ထားလိုက်နော် SAYISO layer icon တက်ဟုတ်ပြီဒါကြည့်နော်ပုံမှားရင်တော့ဒီ plan layer ရဲ့အမြင်ဘလောက်ရှိတယ်ဆိုတော့ animation မှာတော့ပြက်ကြည့်ရမှာနော်အခုကောဆက်ရဆိုနှစ်ပေလို့ရဆိုကြပါဘာဖြစ်နော်ဒါကို HQ နှစ်ပေလို့ HQ ရတာနှစ်ပေရမနော်အားလုံးပြန်ဖွင့်ရင်လေယာပါနော်လေယာဝင်လေယာဟုတ်ပြီဒီရမနော်ခဲတော့ဆရာတို့တချို့လိုအပ်တဲ့ဟာတွေအပေါ်တင်မယ်ဥပမာ wall column နဲ့ window ဒါတွေအပေါ်တင်ရမှာဟုတ်လားအဲမလိုတာပဲ paint anyway ဟိုပတ်ပတ်ပြီးတော့ render paint ဟုတ်ပြီနော်ပြစ်ပေးပေးဒီကတော့ပေးရအောင်နော်ရှင်းထားတဲ့ခဏပေါ့ကဲ move enter အလုပ်ရေးမယ်မလိုတဲ့ plane ပါလိုက်ပါလို့မယ် session ပြန်ဖြုတ်ပြီးတော့လွတ်တဲ့နေရာမှာနှိပ်ခြင်းနဲ့နှိပ်ဒီကနှိပ်ပြခြင်းနဲ့နှိပ်ပြနော်နှစ်ပေးဒါဆိုရင်ဒါတွေအကုန်လုံးကဒီ print ပါပါတော့ဟုတ်ပြီကဲဒါဆိုရင်တို့တွေကအခုဘာလုပ်မှာလဲဆို column တိုင်းတွေကိုတင်တော့เนาะโอเคဒီကြီးရမလားရပြီ